အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဘယ်လိုပြောမလဲဆိုတော့တတိယကြိမ်ဘုရားရှင်ကျွန်တော်ကိုပို့ဆောင်ပေးခဲ့ခြင်းဖြစ်ပါတယ်ဒီနေ့မှာလွန်ခဲ့တဲ့နှစ်တုန်းကဒီနေ့မှာပဲကျွန်တော်ကဒုတိယကြိမ်ဘုရားရှင်ကဘုရားလူပြပြန်လဲမွေးဖွားပေးခဲ့တာဖြစ်ပါတယ်နှစ်ပြည့်မြောက်လဲဖြစ်ပါတယ်ဒီနေ့မှာဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းခွင့်ရတဲ့အတွက်ကြောင့်ဘုရားရှင်ကိုကျေးဇူးတင်ပါတယ်ကျွန်တော်ဗာပြောချင်တယ်ဆိုတော့ကျွန်တော်ဒီကနေ့နှစ်ချင်းခံပြီးပြန်သွားတဲ့အခါမှာကားစီးပြီးပြန်သွားရတလန်းလုံးကျွန်တော်ငိုသွားတယ်မျက်ရည်ကျဘာဖြစ်ဆိုတော့ကျွန်တော်တို့ကအစ်စ်မွေးဖွားတဲ့အခါမှာဟိုကလေးငယ်လေးလို့ပေါ့ဟိုကလေးဘယ်လိုပြောမွေးကင်းစားကလေးလို့ပေါ့ငိုတာပဲသိတယ်အဲ့သဘောလေးပေါ့နော်ကျွန်တော်တို့နှလုံးသားတွေအကုန်လုံးနူးညံ့တိမ်မွေးသွားတာလူသစ်ဆိုတာလူသစ်နဲ့လုံးလူသစ်ဖြစ်သွားတယ်ဘာဆိုတော့ခုနဆရာကြီးတွေဝေငှသွားတာလူနှမျိုးပဲရှိတယ်ဖျားလူနဲ့စာရမာနလူဆိုကျွန်တော်တို့ဖျားလူဖြစ်သွားတဲ့ခါကျဖျားရဲ့အသွေးခေါ်ဖျားရဲ့အပြုမှုဖျားရဲ့အပြောဆိုအဲ့ဒီဘယ်လိုပြောမလဲအဲ့ဒီပုံစံဝင်သွားတယ်အိမ်ပြန်ရောက်တော့အလုပ်ထဲပြန်ရောက်တော့ကျွန်တော်တို့ဟိုအရင်အလုပ်ပဲလုပ်နေတယ်အခုလည်းအရင်လုပ်ပဲလုပ်တယ်အရင်ခမ်းမှာမေးနေတယ်အခုလည်းဒီအရင်ခမ်းမှာပဲနေတယ်ဒါမဲ့ကျွန်တော်တို့အပြုမှုပြောဆိုတွေကလူဟောင်းနဲ့မတူတော့ဘယ်လိုပြောမလဲဖျားလူဆိုတော့ဖျားအုပ်စုလည်းပါသွားတာပေါ့ဒါနဲ့ပဲကျွန်တော်တို့အသက်တာကပြောင်းလဲဖြစ်သွားတယ်ဖြစ်သွားပြီးတော့ကျွန်တော်အဓိကပြောချင်တာကဘုရားရှင်ကျွန်တော်ပေးတဲ့ကောင်းကြီးမင်္ဂလာအများကြီးရှိတယ်ဒါပေမဲ့ကျွန်တော်အဓိကပြောချင်တာရှိတယ်အဲ့ဒါကကျွန်တော်10နှစ်သားကလေးကမကြည်မနှက်ဖြစ်နေတဲ့ကိစ္စလေးတစ်ခုရှိတယ်အဲ့ဒါကကျွန်တော်မွန်လူမျိုးစစ်ဖြစ်တယ်ဖြစ်တော့ကျွန်တော်တို့မွန်လူမျိုးကမွန်ရိုးရနှက်စားရတယ်မစားလို့လည်းမရအောင်နှက်ကရတယ်ဒီခေတ်မှာဆို30လောက်ကုန်တယ်အဲ့တော့ကျွန်တော်10နှစ်သားတုန်းကကျွန်တော်အဖေနှက်ကတယ်ကျွန်တော်လိုက်သွားတယ်နှက်ကပြီးအပြန်ငွေတွေအများကြီးကုန်တယ်ဟိုတုန်းကဟိုခေတ်ဟိုခါပြန်လာတဲ့ခါမှာ6လအတော်အတွင်းမှာကျွန်တော်စီးပွားအကုန်ပြတ်တယ်အိမ်နေမီးလောင်ကျွန်တော်ဖေလဲဘယ်လိုပြောမလဲကျွန်တော်အလောင်းတော့မတွေ့ရဘူးတော့မှတည်သွားတယ်အဲ့ဒီမှာကျွန်တော်မေကွန်းတစ်ခုကျွန်တော်မှရှိလာတယ်အဲ့ဒီမေကွန်းကလွန်ခဲ့တဲ့6လငွေကုန်ခံပြီးတော့နတ်တွေပူဇော်ပြီးတော့မှကျွန်တော်ဖေဘာကြောက်သူလိုဖြစ်ရလဲကျွန်တော်စီးပွားရေးဘာကြောက်သူလိုဖြစ်ရတယ်ကျွန်တော်10နှစ်သားအရွယ်ကျွန်တော်အသွေးခွန်နဲ့ကျွန်တော်တွေးခဲ့တယ်ကျွန်တော်မကျင်납ဘူးအဲ့ဒီနတ်ဘာလို့ကျွေးတယ်ပေးတယ်ကလဲလှုပ်ပေးတယ်ဘာကြောက်သူလိုဖြစ်ရတယ်ကျွန်တော်အဖိုးကိုကျွန်တော်မေးတယ်အဖိုးဘာကြောက်သူလိုဖြစ်ရတယ်သူလည်းမဖြေနိုင်ဘူးကုတို့ကံဘောသားရဲ့တဲ့သူတို့ပဲသူပြောလိုက်တယ်ကျွန်တော်လည်းပြီးပေါ့ဒါပေမဲ့မကျင်납ဘူးဒီမိကွန်ကျွန်တော်မှရှိနေကျွန်တော်တော့မကျင်납ဘူးဘာဆိုတော့ကျွန်တော်ပစတယ်ပူဇော်တယ်အဲ့ဒါနဲ့ကျွန်တော်ယင်ထဲမှာကျွန်တော်ဖေကသေတယ်သေပြီးတော့နောက်20နကပြန်ရင်လဲကျွန်တော်ဖေကဝင်ပူးနေတော့မယ်ကျွန်တော်ဖေဝင်ပူးနေတော့မယ်ကျွန်တော်ဖေကရက်သမားချက်ရက်ကိုတောက်တယ်တောက်တော့ဆလိတ်ဟိုသူကဟင်းတာရွှေဟင်းတာဆေးဖို့လိတ်တောက်တယ်အဲ့ဒီဇိုင်းတိုင်းပဲနတ်ကတော့ဝင်ပူးတယ်ကျွန်တော်အဖေပဲအခုချိန်နဲ့ကျွန်တော်အဖေဝင်ပူးနေတော့မယ်အခုကျတော့ကျွန်တော်ဖေကတအားအဆင့်မြင့်သွားတယ်ဝီစကီနဲ့ဗာနဲ့ဖြစ်သွားတယ်မပိုလိုနဲ့ဗာနဲ့ဖြစ်သွားတယ်တအားအဆင့်မြင့်ပါကျွန်တော်ဖေတအားချမ်းသာတယ်ကျွန်တော်ဆိုလိုချင်တာကျွန်တော်အဖေကအခုချိန်ထိပဲဟိုဘယ်လိုပြောမလဲနော်မကောင်းဆိုးကတရေဖြစ်နေတော့မှရှိတယ်ကျွန်တော်လုံးဝမကျင်납ဘူးကျွန်တော်ကြိုက်လည်းမကြိုက်ဘူးဒါပေမဲ့အဲ့ဒီပြဿနာကျွန်တော်ဖြေရှင်းတော့မတောက်ဘူးအဲ့ဒီမိကုန်းကိုကျွန်တော်ရှာလို့လည်းမရဘူးဘယ်လိုအဖြေရှာမလဲဟုတ်လားကို့အဖေအဲ့လိုမျိုးဖြစ်နေတယ်ဆိုရင်ဘယ်သူကျင်납မလဲအဲ့ဒါနဲ့ကျွန်တော်ကစွတ်ပြစ်လို့လည်းမရအောင်ပြဿနာအဲ့ဒါပြဿနာပဲစွတ်ပြစ်လို့လည်းမရအောင်ဟောတော့ကျွန်တော်အဖိုးဖွားတွေမေးကြည့်ပြန်တော့လေဘယ်ကလာတယ်ဒီရိုးရမသိဘူးတဲ့ကျွန်တော်အခုကျွန်တော်ကိုမေးတဲ့ကျွန်တော်မသိဘူးကျွန်တော်ဖိုးဖွားတွေမသိတဲ့ဥစ္စာကကျွန်တော်အဖေစီရောက်လာပြီးတော့ကျွန်တော်အဖေမသိတဲ့ဥစ္စာကကျွန်တော်စီရောက်လာကျွန်တော်မသိတဲ့အရာကတခါကျွန်တော်သားစီမြေဆက်ကိုပြန်သွားအောင်မယ်ဆိုရင်စဉ်းစားကြည့်ဒီမတိတန်နေရမှာမဲလဲနေပြီးတော့မှငွေကုန်ကြေးကြခံပြီးတော့မှနောက်ဆုံးဆိုးကျိုးတွေပဲကျွန်တော်တွေ့ရတယ်
နတ်ဆိုးနဲ့ပေါင်းတော့တိတဲ့အတိုင်းပေါ့ဆိုးကျိုးပဲခံစားရတယ်ကျွန်တော်မကျင်တတ်ဘူးမကျင်တတ်လည်းဖြေရှင်းလို့မရဘူးဒီကြားမှာကျွန်တော်အိမ်တော်ကြတော့ကျွန်တော်မျိုးသမီးကရင်သူ့မှာလည်းသူ့နတ်သူ့ဇလန်းနဲ့သူရှုပ်နေရပဲကျွန်တော်မှလည်းကျွန်တော်နတ်ကျွန်တော်ဇလန်းနဲ့ရှုပ်နေအဲ့ဒီနတ်လင်မယားနှစ်ယောက်ပေါင်းတဲ့ခါကျတော့ဇလန်းနဲ့ရှုပ်ကုန်ရောသူကကျွန်တော်အမေကပြောတယ်မယူနဲ့တဲ့သူကကရင်ရိုးရမှာတဲ့ကရင်နတ်ကကြီးတဲ့အမတဲ့မော်နတ်ကအငယ်တဲ့နတ်မောင်နှမတွေဖြစ်တယ်မတည့်ဘူးတဲ့ရံဖြစ်တယ်တဲ့ရံဖြစ်ရင်လည်းနင်တို့အိမ်တော်ကြီးအစင်မပြေဘူးတဲ့တာဦးမွေးမယ်ဆိုရင်တေခွဲကွဲဒါမှမဟုတ်ယူအကုန်လုံးရှုပ်မယ်တဲ့အစင်မပြေဘူးတဲ့တကယ်ပဲအစင်မပြေဘူးတာဦးတော့မမွေးဘူးကျေးဇူးတော်ကြောင့်တာဦးမမွေးလို့တကယ်တဲ့အစင်မပြေဘူးတခြားဘယ်လိုပြောမယ်ဆိုတော့ကျွန်တော်အိမ်တော်ကြီးနှစ်20တာဖြစ်လာတယ်အစင်မပြေဘူးကျွန်တော်ဆိုလိုချင်တာကသူ့နတ်တဲ့သူ့ကိုဒုက္ခပေးကျွန်တော်နတ်နဲ့ကျွန်တော်ဒုက္ခပေးပြီးတော့နတ်ဒီရံဖြစ်ရင်ကျွန်တော်လင်မြနဲ့ရံဖြစ်ရင်နဲ့နှစ်20ကျွန်တော်တို့နေခဲ့ရတယ်တအားပြင်ပန်းနဲ့တအားမောတယ်သူလည်းသူကိစ္စလုပ်ကျွန်တော်လည်းကျွန်တော်ကိစ္စလုပ်ဟာလားရှာတော့သူတို့အတွက်ပဲပြီးကုန်တယ်နောက်ဘာမှလည်းလုပ်မဖြစ်ဘူးအဲ့ဒါနဲ့ကျွန်တော်တို့ဒီကိုရောက်လာတဲ့အခါမှာကျွန်တော်ဖျားရှင်ကိုလက်ခံလိုက်တယ်လက်ခံလိုက်တဲ့အခါမှာခေါ်ပေးလက်ခံတဲ့အခါမှာကျွန်တော်မသိပါဘူးဒီရိုးရာတွေပြတ်သွားမှာတို့ဘာလို့ကျွန်တော်လည်းနားမလဲပါဘူးကျွန်တော်နှုတ်ကတော့လည်းမလိလာတော့ကျွန်တော်မသိဘူးကျွန်တော်ရိုးသားသားပဲကျွန်တော်နှလုံးသားကဘုရားသခင်ကိုလက်ခံသွားတယ်ဒါမဲ့အဲ့ဒီနတ်တွေကအခုချိန်ဘယ်ရောက်သွားလဲမသိဘူးဘယ်ရောက်လဲမသိကျွန်တော်လည်းမကြွေးမပေးဘူးကျွန်တော်နားမလဲဘူးကျွန်တော်သိလို့လည်းမဟုတ်ဘူးဒီရိုးရာတွေပြတ်ပဲဒီနတ်တွေကိုကျွန်တော်တို့ကဘယ်လိုပြောမလဲဒီပြဿနာကိုဖြေရှင်းနိုင်မယ်ထင်ပြီးတော့ကျွန်တော်လောက်တာလည်းမဟုတ်ဘူးကျွန်တော်ဘာမှမသိဘူးကျွန်တော်နှလုံးသားကရိုးလက်ခံလို့ဖျားတဲ့ခင်ကကျွန်တော်ကိုဘယ်လိုပြောမလဲဒီပြဿနာကနေဖြေရှင်းလိုက်တာကိုကျွန်တော်တွေ့တယ်ကျွန်တော်ဘာလဲကြွေးစရာမရှိတော့ဘူးကျွန်တော်ညီကဖုံးဆက်လာတယ်ကိုတဲ့နတ်ကမယ်တဲ့အဲ့ဒါငွေပို့ခဲ့ပြီးပေါ့သူဖုံးဆက်လာကျွန်တော်ကဘာပြောတယ်နေအဲ့ဒီနတ်နဲ့နေရှုံနေတုံးပဲလားတဲ့ကျွန်တော်ပြောတော့ကျွန်တော်စိတ်မပါပါဘူးတဲ့လူကြီးတွေအလူကြလုတ်ပေးရတာပါတဲ့အေးတဲ့နေ့ကနေလှုပ်လို့ငါကတော့လုံးဝမပေးဘူးလို့ကျွန်တော်အဲ့လိုပဲဖြတ်ရှင်းလိုက်တယ်ကျွန်တော်ဆိုလိုချင်တာကဖျားတဲ့ခင်ကလက်ဝါးကတိုင်ပေါ်မှာဟာလားကျွန်တော်တို့အပြစ်ကျွေးကန်ကျွေးဝတ်ကျွေးဟာလားဒီအကျွေးတွေကိုဖျားတဲ့ခင်လက်ဝါးကတိုင်မှာလုံးဝစပ်ပြီးဖြစ်တယ်အဲ့ဒီဖျားတဲ့ခင်ပြုတ်ကြတဲ့ဂျေဇုကိုဒီနေ့ကျွန်တော်ခံစားရခြင်းဖြစ်တယ်ဟာလားကျွန်တော်ခံစားရတဲ့အပြင်ကျွန်တော်သားစဉ်မြည်ဆက်ကအကုန်လုံးပြတ်တောက်သွားပြီဖြစ်တယ်တွေးကြည့်တတိရှိဖို့လိုတယ်ဟာလားဘယ်လိုပြောမလဲကျွန်တော်ဘိုးဘွားအချင်းသီးစားတာကျွန်တော်လက်ထက်မှာသွားကျင်းရတယ်ဆိုတာအဓိပ္ပာယ်မရှိဘူးဟာအဓိပ္ပာယ်လုံးဝမရှိဘူးအဲ့တော့ကျွန်တော်တို့ကတတိရှိဖို့လိုတယ်နောက်တစ်ချက်ကျွန်တော်ပြောချင်တာကကျွန်တော်တို့အဲ့ဒီရိုးရာတွေနဲ့အဲ့ဒီနတ်နဲ့ရှုပ်နေပြီးတော့ကျွန်တော်ဘဝရုံးကန်လှုပ်ရှားပြင်ပမနဲ့လှုပ်ခဲ့ဟိုလည်းစူးစမ်းရုံးကန်ခဲ့တယ်ကျွန်တော်အများအားပြောတဲ့စကားတခုရှိတယ်လူငယ်တွေတွေ့ရင်ကျွန်တော်အများအားပြောတယ်ကျွန်တော်လူငယ်တွေကိုတအားပြောင်းလဲစေချင်တယ်ကျွန်တော်မဖြစ်စေချင်ဘူးဘာလို့ဆိုတော့ကျွန်တော်တို့အသက်40ထိရုံးကန်လှုပ်ရှားခဲ့တဲ့ပင်ပန်းနဲ့ကိုချင်းစားတယ်ကိုချင်းစားတဲ့ခါကျရင်လူငယ်တွေကိုကျွန်တော်ငယ်ငယ်ရွယ်နဲ့သူတို့ဖျားခင်ပေးသိပြီးတော့မှဟာလာသူတို့ပြောင်းလဲတာကိုကျွန်တော်မြင်ကျင်တယ်အဲ့ဒါကြောင့်ကျွန်တော်အများအားသူတို့ပြောတယ်ပြောပြတယ်ကျွန်တော်ကကျွန်တော်ဒီတက်သေးတွေပြောပြတယ်မင်းတို့ဖျားခင်ကိုမီးဆန်းပြီးတော့ဖျားခင်နဲ့အတူဟာလာဖျားလူအဖြစ်အသက်ရှင်ပါလို့ကျွန်တော်အများအားပေးခဲ့တယ်ဟောကျွန်တော်တို့ပင်ပန်းမှာဆိုလို့အခုဒီမှာရှိတဲ့ကျွန်တော်တွေ့ပါတယ်ကျွန်တော်တို့အရွယ်သူလေးရှိပါတယ်ဒါပေမဲ့ကိုမညာနဲ့ကျွန်တော်သိနေတယ်ဘာလို့သိနေလဲဆိုသူတို့တွေကကျွန်တော်လိုပဲစိတ်ပန်းလူပန်းဖြစ်နေကြတယ်ဆိုတာကျွန်တော်သိတယ်သူတို့ဖျားရှင်မပါဘဲနဲ့ဖျားရှင်မရှိဘဲနဲ့ဖျားရှင်ကိုမသိဘဲနဲ့ရုန်းကန်လှုပ်ရှားနေတယ်ဆိုတာကျွန်တော်သိတယ်ဟာလားဘယ်လိုပဲပြောသူတို့မှဝန်တော့ဝန်ပိုးကရှိနေတယ်ဆိုတာကျွန်တော်သိတယ်အဲ့တော့ကျွန်တော်လူပေါ့နော်ကျွန်တော်ပြောချင်တာကကျွန်တော်မှအဲ့ဒီသက်သေတွေရှိတယ်ဟိုဖျားရှင်ကောင်းကြီးပေးတဲ့သက်သေကအများစွာထဲကနေပြီးတော့မှအဲ့ဒီအဓိကကျွန်တော်တို့ဘယ်လိုပြောမလဲစာတန်ရဲ့ချီနှောင်ခြင်းကိုခံရတဲ့လူတွေဟာလားဒီဖျားရှင်ကိုဟာလားလုံးသားတွေကယုံကြည်လက်ခံပြီးတော့မှခေါ်ဖက်လက်ခံပြီးတော့ဖျားရှင်နဲ့အတူဖျားလူအဖြစ်ကျွန်တော်တို့ရှောက်လှမ်းမယ်ဆိုရင်အဲ့ဒီကျွန်တော်တို့မသိတဲ့အရာကအဲ့ဒီချီနှောင်ခြင်းတွေဒီကြိမ်ချင်းအမင်္ဂလာတွေအကုန်လုံးကဟာလားသခင်ယေရှုအားဖြင့်အကုန်လုံးဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့အဲ့ဒီလွတ်မြောက်တဲ့အခွင့်ရတယ်ဆိုတဲ့အကြောင်းတက်သေးခံရင်ဖျားရှင်အားလုံးကောင်းကြီးပေးပါစေလို့